ခွင့်လန်း TV ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခါမှာတော့စောင်းမရှင်ကြောက်ကီခိုင်ရေးသားထားတဲ့ JD မှာတွေ့ရတဲ့အမားများဆိုတဲ့ခေါင်းစဉ်နဲ့စောင်းမလေးတစ်ပုဒ်ကိုပြပြပေးကြပါမယ်။အလောက်တောင်ဝင်ဖော်ပြချက်လို့ခေါ်ကြတဲ့ JD Job Description နဲ့ပတ်သက်ပြီးတော့မှားလေးရှိကြတဲ့အမားတွေကိုပြပြပေးကြပါမယ်။အလောက်တောင်ဝင်ဖော်ပြချက်တွေရေးကြတဲ့အခါမှာအမြဲလိုမှားတဲ့အမားတွေကဘာတွေဖြစ်မလဲ။ဘယ်အချက်တွေကိုသတိထားသင့်တယ်လဲဆိုတာဒီတစ်ခေါက်မှာပြပြပေးကြပါမယ်။ဒီအကြောင်းအရာလေးကိုစပြီးမပြောခင်မှာကျမတို့ရဲ့အခွင့်အလမ်း TV ကို Subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်။နောက်ထပ်ဗီဒီယိုသစ်တွေတင်တိုင်းချက်ချင်းသိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။ JD မှာတွေ့ရတဲ့အမားတွေကမှနံပါတ်1ကတော့အများနားမလဲတဲ့အလုပ်ကောင်းစဉ်တွေနဲ့ခေါ်တာဥပမာအနေနဲ့ location relation staff ဆိုတာမျိုး information architect ဆိုတာမျိုး sociologist ဆိုတာမျိုးအများနားလည်မှုရှုပ်ထွေးစေမဲ့အလုပ်ကောင်းစဉ်မျိုးနဲ့မခေါ်သင့်ပါဘူးအလုပ်ကောင်းစဉ်ကြည့်လိုက်တာနဲ့ဒီအလုပ်ကတော့ငါလုပ်နိုင်တယ်ဒီအလုပ်ကတော့ဘယ်သူနဲ့ဆိုကိုက်ညီမှာပဲဆိုတာမျိုးပဲဖြစ်သင့်ပါတယ်အလုပ်ခေါ်ထားတဲ့ကောင်းစဉ်ကြည့်ပြီးတော့ဒါကဘာလုပ်ပါလဲဘာတွေလုပ်ရတာလဲဆိုပြီးစဉ်းစားရခက်စေတဲ့အလုပ်ကောင်းစဉ်မျိုးနဲ့မခေါ်မိစေဖို့အထူးသတိထားသင့်ပါတယ်နံပါတ်2ကတော့ကြားမခွဲပြီးခေါ်တာဒီအချက်ကတကယ့်အရေးချင်းရှိတဲ့သူတွေနဲ့လွဲချော်သွားစေနိုင်တဲ့အချက်ပါပဲခေါ်တဲ့အလုပ်ပေါ်မှာကျွမ်းကျင်မှုကိုအလေးမထားပဲကြားမအပေါ်မှာခွဲခြားပြီးခေါ်ယူတာကအလုပ်အတွက်ကျွမ်းကျင်သူတွေနဲ့လွဲချော်သွားနိုင်ပါတယ်ဒီအလုပ်ကတော့ယောက်ျားလေးတွေပဲရှောက်လို့ရမယ်တို့ဒီအလုပ်ကတော့မိန်းကလေးတွေပဲရှောက်ရမယ်တို့အဲ့ဒီလိုခွဲခြားထားတဲ့လုပ်ငန်းခွင်မျိုးမရှိသင့်တော့ပါဘူးအရေးချင်းရှိရင်ဘယ်သူမဆိုအသားအရောင်ဘလို့ပဲဖြစ်ဖြစ်လက်ခံသင့်ပါတယ်တချို့အလုပ်တွေကတမယိုးကြဒါကအမျိုးသမီးအလုပ်ပဲဒါကတော့အမျိုးသားတွေလုပ်တဲ့အလုပ်ပဲလို့ခွဲခြားသတ်မှတ်ထားတာတွေရှိနေပါသေးတယ်။ဒါပေမဲ့ပြောင်းလဲတိုးတက်နေတဲ့ခေတ်ကြီးထဲမှာတကယ်အရေးချင်းရှိသူကသာနေရာရသင့်ပါတယ်။ကြားမဆိုတဲ့ခွဲခြားချက်တစ်ခုနဲ့သူတို့ရပိုင်ခွင့်အခွင့်အရေးတွေမဆုံးရှုံးသင့်တော့ပါဘူး။နံပါတ်3ကတော့အလုပ်ခေါ်စာမှာ third person စကားအသုံးနှုန်းသုံးတာအလုပ်ခေါ်စာမှာကြားခံလူအသုံးနှုန်းမျိုးသုံးတာကကြီးမားတဲ့အမှားကြီးပါ။အလုပ်ခေါ်တဲ့ကုမ္ပဏီနဲ့အလုပ်လျှောက်ကြမဲ့လူငယ်တွေအကြားနှွေးထွေးမှုရှိစေဖို့စကားလုံးအသုံးအနှုန်းတွေကိုအထူးဂရုစိုက်ဖို့လိုပါတယ်။ဥပမာဒီလိုအရေးချင်းတွေနဲ့ပြည်စုံတဲ့သင်ကိုကျွန်ုပ်တို့ကုမ္ပဏီကအလိုရှိနေပါတယ်ဆိုတာမျိုးသုံးနှုန်းသင်ပါတယ်။ဒီလိုမဟုတ်ဘဲနဲ့ဒီကုမ္ပဏီကနေဒီအလုပ်တွေခေါ်ပါတယ်ဆိုတာမျိုး third person အသုံးနှုန်းမျိုးမသုံးသင့်ပါဘူး။ဒီအလုပ်ခေါ်စာနှစ်ခုကိုရှင်းကြည့်ရင်ဘယ်အလုပ်ခေါ်စာကနှွေးထွေးနှစ်လိုတယ်လို့ထင်ပါတယ်လေဟုတ်ပါတယ်ပထမဆုံးအလုပ်ခေါ်စာကအလုပ်လျှောက်သူနဲ့ကုမ္ပဏီကြားနှွေးထွေးမှုရှိတယ်လို့ခန်းစားရပါတယ်နံပါတ်4ကတော့အလုပ်တာဝန်တွေအရန်များတာတကယ်တော့အလုပ်တာဝန်တွေဖော်ပြတဲ့နေရာမှာတချို့တာဝန်တွေကလူချင်းတွေ့တဲ့အခါမှာပြောပြလို့ရပေမဲ့တခါတည်းအလုပ်ခေါ်စာထဲမှာထည့်ပြီးခေါ်တာမျိုးမလုပ်သင့်ပါဘူးအရေးကြီးတဲ့အချက်အလက်တွေကိုလိုတိုရှင်းရေးသားသင့်ပါတယ်တချို့အလုပ်ခေါ်စာတွေဆိုအလုပ်တာဝန်ဖော်ပြချက်ကစာမျက်နှာတစ်ခုစာလောက်ရှိပါတယ်။ဒီလိုဖော်ပြချက်တွေကကိုယ့်ရဲ့ကုမ္ပဏီကိုစိတ်ဝင်စားမှုလျော့နေစေနိုင်ပါတယ်။နံပါတ်5ကတော့ကုမ္ပဏီနာမည်မဖော်ပြတာတချို့အလုပ်ခေါ်စာတွေမှာအလုပ်လျှောက်ဖို့လိပ်စာပဲဖြစ်ဖြစ်အီးမေးလ်ပဲဖြစ်ဖြစ်ပါတာမျိုးရှိပါတယ်။ကုမ္ပဏီနာမည်မပါပဲဒီလိုကြော်ညာတဲ့အလုပ်ခေါ်စာတွေကကုမ္ပဏီနာမည်ဖော်ပြထားတဲ့အလုပ်ခေါ်စာတွေနဲ့ရှင်ရင်လူစိတ်ဝင်စားမှုနည်းပါတယ်။အကြောင်းမျိုးကြောင့်ကုမ္ပဏီနာမည်မဖော်ပြတာမျိုးလဲရှိကောင်းရှိနိုင်ပေမဲ့ကုမ္ပဏီနာမည်မပါတဲ့အလုပ်ခေါ်စာတွေကခိုင်မာမှုမရှိဘူးလို့တွဲထင်စေပါတယ်။နံပါတ်6ကတော့လစာမဖော်ပြတာအလုပ်ခေါ်စာတွေမှာလိုအပ်ချက်တစ်ခုကလစာပမာဏဖော်ပြဖို့ပါပဲ။ဒီလိုဖော်ပြတဲ့ကုမ္ပဏီကမဖော်ပြထားတဲ့ကုမ္ပဏီထက်အလုပ်လျှောက်သူတွေရဲ့စိတ်ဝင်စားမှုကိုပိုမိုရရှိစေပါတယ်။ဒီတော့ကုမ္ပဏီဘက်ကပေးနိုင်တဲ့လစာပမာဏတစ်ခုကိုဖော်ပြပေးဖို့လိုအပ်ပါတယ်။အလုပ်ခေါ်စာတွေတော်တော်များများကိုကြည့်လိုက်ရင်လစာဖော်ပြထားတာကကုမ္ပဏီ100မှာ10ခုလောက်ပဲရှိပါတယ်။တချို့ဖော်ပြထားတဲ့လစာတွေကလည်းအလုပ်သမားဥပဒေမှာပါတဲ့အလုပ်သမားတစ်ယောက်ရတဲ့အနည်းဆုံးလုပ်ခလစာကိုတော့မပြည့်မီတာတွေတွေ့ရပါတယ်။ဝန်ထမ်းတွေကကိုယ့်ရဲ့အခြေခံရပိုင်ခွင့်တွေအခြေခံခံစားခွင့်တွေကိုသိရှိနားလည်ထားရမှာပါ။ဥပမာတစ်နေ့အလုပ်ချိန်8နာရီထက်မကျော်လွန်ရပါဘူး။တစ်နေ့လုပ်ခလစာ4800ရှိရပါမယ်။တပတ်တရက်နားခွင့်ရှိမယ်ဆိုတာမျိုးတော့သိရှိထားသင့်ပါတယ်။ဒါမှသာဒီအလုပ်ကတော့အလုပ်ချိန်12နာရီတောင်ဖြစ်နေတယ်။ဒါကြောင့်မလျှောက်သင့်ဘူးဆိုတာမျိုးဖြေရပါမယ်။နံပါတ်9ကတော့ကုမ္ပဏီနဲ့ပတ်သက်တဲ့အချက်အလက်တွေမပါဝင်တာအလုပ်ခေါ်တဲ့အခါမှာကိုယ့်ရဲ့ကုမ္ပဏီကတော့ဝန်ဆောင်မှုလုပ်ငန်းလုပ်တာပါထုတ်ကုန်လုပ်ငန်းလုပ်တာပါ
ပို့ကုန်လုပ်ငန်းလုပ်တာပါစတဲ့ကုမ္ပဏီအကြောင်းလေးထည့်ပေးသင်ပါတယ်အခုနောက်ပိုင်း online job portal တွေမှာဆိုရင်ကုမ္ပဏီအချက်အလက်တွေထည့်လာကြပါတယ်ဒီကုမ္ပဏီကတော့ဝန်ထမ်းအင်အားဘယ်လောက်ဝင်ကျင်ခန့်ရှိပါတယ်ဘာလုပ်ငန်းတွေလုပ်ပြီးတော့ဘယ်နှခုနှစ်မှတည်ထောင်ထားပြီးရုံးခွဲပေါင်းဘယ်လောက်ရှိပါတယ်ဆိုတာမျိုးဖော်ပြလာကြပါတယ်ဒါကကိုယ့်ရဲ့အလုပ်ရှင်အမှတ်တစိတ်တစ်ခုကိုတိစောက်ဖို့စ조사လာကြတာပါဒါကြောင့်အလုပ်ခေါ်တဲ့အခါကိုယ့်ရဲ့ကုမ္ပဏီအကြောင်းမိတ်ဆက်ပေးဖို့မမေ့စေချင်ပါဘူးနံပါတ်၈ကတော့လက်တွေ့မကျတဲ့အချက်တွေထည့်တာအလောက်ခေါ်စာတွေမှာလက်တွေ့မကျတဲ့အချက်တွေကိုပြောပါဆိုရင်လောက်သက်အတွေ့အကြုံပါပဲတချို့အလုပ်တွေဆိုရင်လောက်သက်က9နှစ်ရှိရမယ်ဆိုပြီးလစာကြတော့2သိန်းခွဲပေးမယ်ဆိုတာမျိုးပါဒီလိုမဖြစ်နိုင်တဲ့အချက်တွေထည့်တာကလည်းအလောက်ခေါ်စာတွေမှားတတ်တဲ့အမှားတွေပါဒီလိုအမှားတွေကနေကိုယ့်ရဲ့ကုမ္ပဏီကဘယ်လိုပါဆိုတာမျိုးပြသနေပါတယ်အလောက်ခေါ်စာတွေကိုကြည့်လိုက်ရင်အလောက်တာဝန်လိုအပ်ချက်တွေဖတ်ကြည့်လိုက်တာနဲ့ဒီကုမ္ပဏီကတော့ဝန်ထမ်းတွေကိုငဲ့ညာမှုရှိတယ်ဒီကုမ္ပဏီကတော့ဝန်ထမ်းတွေကိုတန်ဖိုးထားတယ်ဒီကုမ္ပဏီကတော့ဝန်ထမ်းတွေကိုအာဏာရှင်ဆန်ဆက်ဆံမဲ့ကုမ္ပဏီဒီကုမ္ပဏီကတော့ဝန်ထမ်းတွေမြဲမှာမဟုတ်ဘူးဆိုတာမျိုးအကဲဖြတ်နိုင်ပါတယ်အခုပြပြပေးသွားတဲ့အချက်ကလေးတွေကတော့ job description မှာတွေ့ရတဲ့အမှားလေးတွေကိုပြပြပေးသွားတာပဲဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်